လည်းတော့ပကောင်းတစ်ဖက်ပေါ့လည်းနုပြောပြီးွားပြီပေါ့နော်တကယ်လို့ကိုသွားတဲ့ပွဲတွေလမ်းနေမှာဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်ဆက်စသလိုလိုနှိမ့်သလိုလိုအမေခံရရှိရဲပေါ့နော်အခုဆိုလို့ရှိရင်သူဘေးမှာပါတဲ့အတွက်ကြောင့်ကောင်းမော်ပြီးတော့သွားလိုက်ရုံနဲ့ celebrity တယောက်ရဲ့ပကောင်းတစ်ဖက်ဖြစ်ရတယ်ဆိုတော့ကျွန်တော်ဘာတွေဖြစ်လာမလဲပေါ့နော်အခုဆိုရင်ဓာကြီးဖြစ်လာပြီပေါ့နော်အော်အော်ဆရာဗန်းကြီးရိုက်ကူးတဲ့ကားမှာခုံးတာဆန်လဲပါတယ်လေအဲ့ဒါနဲ့လာနေတာဘေးကနေအားလိုက်သေးရဟုတ်ဟုတ်ခုံးတာဆန်ပါရှင်ဟုတ်ကဲ့ဆရာဗန်းကြီးတပည့်ပါဟုတ်ကဲ့ကျွန်တော်တို့ကဒီဥစ္စာဒီဘယ်ပွဲမဆိုပေါ့နော်တူတူတက်ဖြစ်တယ်နောက်ပိုင်းကြီးကသူကလည်းကျွန်တော်မပါလို့ရှင်မတက်တူလို့ကျွန်တော်ကလည်းသူမပါလို့ရှင်ဘွားဖြစ်ပေါ့နော်အဲအကြောင်းပြောဒီအခုပွဲလဲဒါကကျွန်တော်ပွဲဆိုတော့အမပါတာပေါ့ဒီလိုပါလာနုအတွက်လာအမ်လာနုတို့ပကောင်းတစ်ဖက်ပေါ့လာနုပြောပြီးွားပြီပေါ့နော်တကယ်လို့ကိုသွားတဲ့ပွဲတွေလမ်းနေမှာဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်ဆက်စသလိုလိုနှိမ့်သလိုလိုအမေခံရရှိရဲပေါ့နော်အခုဆိုလို့ရှိရင်သူဘေးမှာပါတဲ့အတွက်ကြောင့်ကောင်းမော်ပြီးတော့သွားလိုက်ရုံနဲ့အေးစေပဲပါအဲ့ဒါအကုန်လုံးပါဇက်ပိတ်နော်အာလာနုပေါ့နော်ဒီတယောက်တည်းရုံးကန်ငယ်ကနှစ်၅နှစ်လောက်ရှိပြီပေါ့နော်ဆိုတဲ့အခါကျတော့အခုလိုအချိန်မှာအမ်ပြန်ပြီးတော့ဒီကိုဗစ်ကာလအကုန်လုံးပြီးတော့လူရောတဲ့ကိုပြန်ဝင်တော့မဲ့အချိန်မှာလာနုအနေနဲ့အရန်ခက်ခဲနေပါတယ်။ဟိုတချို့တရားလဲလာနုကိုပေါ့နော်ဒီမိမကြီးတကယ်မကိုရေးလာနုရေးတာပေါ့မူတီဗီအထင်သေးကြရတယ်ရှိရပေါ့မြန်မာပြည်ကတိတ်ပြီးတော့အမြင်မကျဲသေးတော့တချို့ယောက်ျားတွေကတမျိုးထင်တယ်ပေါ့နော်။ဆိုတော့တချို့မိမတွေကလည်းသူတို့ယောက်ျားကိုလာနုနဲ့လှုပ်ပေးချင်တာမျိုးရှိရပေါ့နော်။ဟိုတခြားမိမကြီးတခြားလို့ရှိရင်ဒေါ်လာနုထိုးနေရမှာတန့်သေးတယ်ဆိုပြီးအဲ့လိုလှုပ်ပေးချင်တာမျိုးရှိ။အဲ့ဒါတွေအကုန်လုံးကိုသူကနေပြီးလာနုတွေလုံးဝစူပါဟီးရိုးပါဘေးမှာရှိနေပြီးရပေါ့နော်။ဟုတ်တယ်နော်။ You're my hero.right အဲ့လိုမျိုးပေါ့နော်အဲ့ဒါမကြိုက်ခင်တော့ပါပေါ့နော်အဲဆိုတော့ तू ကလာနုအတွက်ပကုန်းတစ်ဖက်အနေနဲ့လာနုအရန်ကိုသဘောကျခဲ့တာပါအခုကတကယ်ပကုန်းတစ်ဖက်ဖြစ်သွားပြီနော်အဲကျွန်တော်အနေနဲ့ကကြာတော့ဒါ pressure များတာပေါ့နော်ဒီ celebrity တယောက်ရဲ့ပကုန်းတစ်ဖက်ဖြစ်ရဲဆိုတော့ကျွန်တော်ဘာတွေဖြစ်လာမလဲပေါ့နော်အခုဆိုရင်ဓာကြီးဖြစ်လာပြီပေါ့နော်အဲ့လိုမျိုးတွေဖြေရမယ်ဆိုတော့အာဒါအရင်ခုံတာပေါ့အမရယ်နော်တန်းနေတော့တုံးလာပြီအဲ့တော့အတိုင်းမရရင်ခုံတာပေါ့မှာရဲ့ဒါပေမဲ့ကျွန်တော် training နေပေးတယ်လို့မျိုးပေါ့နော်အဲ့ training နေပေးလာပြီးတော့အခုဆိုရင်တဖြည်းဖြည်းနဲ့ရင်ခုံတာလေးတော့နည်းနည်းလျော့လာပြီပေါ့နော်အဲဘယ်လိုဆောင်ခိုင်းကြရလဲဆိုတော့ကျွန်တော်တို့ဒီရိုက်ကူးရေးအတွက်အမှ testing ခေါ်ရရနေပြီးတော့ကျွန်တော်တို့စပြီးဆုံးဖြတ်သွားတာပါဟုတ်ပြီပြောကျွန်တော်တို့ကြားထဲမှာဒီအတက်ကွာတဲ့ခါကျတော့နည်းနည်းနှိရတာတော့တိတ်အဆင်မပြေတာတွေတော့ရှိရယ်ပေါ့နော်အဲ့လိုခဏခဏညံဖြစ်တယ်ညံမဲ့ညံဖြစ်တိုင်းမှာအဆင်ပြေသွားတယ်ကြည့်လို့ရသွားတယ်ပေါ့ပြီးရမလားကျွန်တော်တို့ brainstorming လုပ်လိုက်တယ်လို့ပြောပါသေးရမလားဟုတ်ကဲ့ပါညဘယ်လိုညှိလဲဆိုတော့ညံဖြစ်ပြီးရင်တဲ့သွားတာညံမဖြစ်မချင်းတော့ညှိလို့မရတဝင်းတူတာလည်းရှိရယ်တခါကြောက်လို့ရှိရင်ကျွန်တော်ကအဲ့ရထားနောက်ကြလို့လည်းဖြစ်နိုင်တယ်တခါကြောက်လို့ရှိရင်ကျွန်တော်ကအစားစားကြီးများလို့လည်းဖြစ်နိုင်တယ်အများကြီးပဲပေါ့နော်အဲ့တော့ဂျိုးဂျိုးတာမန်အတော်ကြီးမှာဖြစ်လိဖြစ်တတ်ရှိရယ်ဒါဒီလိုပြဿနာလေးတွေပါပဲဟုတ်ကဲ့ကျွန်တော်အရင်တော့လည်းယူစားရထားဘူးတာပဲအဲ့တော့ဒါက normal ပဲလေမိန်းကလေးတယောက်ဒါကြီးဖြစ်တတ်တယ်ဆိုတာ normal ပါပဲသူကအများကြီးပဲလာနုလည်းအမိလိုက်ရမယ် generation gap ရှိရယ်နောက်ပြီးရဲ့အခါကျတော့တချို့လူတွေရဲ့ပေါ့နော်လာနုတို့နှိမ်နာရှိတာပေါ့နော်အာနင်းတန်နင်းရွံနဲ့တည်ရမလားဒီလိုမျိုးလူငယ်တယောက်ကိုပို့ဆိုပတ်ဆက်တင် message ပို့ကြရအများကြီးရှိပါတယ်ဒါပေမဲ့ဟိုပေါ့နော်အာပြောတဲ့လူကတော့ပြောနေမှာပဲလူတိုင်းမှာအတိတ်ဆိုတာရှိခဲ့လှနှုတ်မှာလည်းအတိတ်ရှိရဲသူမှာလည်းအတိတ်ရှိရဲဒီခေတ်လူငယ်တွေကမွေးကလေးရကြီးစားတာရှိပြီးသားလေဟုတ်တယ်မလားလွတ်မှာမဟုတ်တာယူပဲရမစားတာအာဘဲရတာဟိုအလောင်းမှာ20လောက်မှဖြစ်ပြီဟုတ်ရလားဒါပေမဲ့စားကြိုက်တတ်တာအမင်းကလေးကိုစားကြိုက်စားကြိုက်တတ်တာတော့10တန်းလောက်ကလေး10တန်းလောက်ခဲ့ဆိုအဲ့တော့လှနှုတ်ခေတ်တော့ဆိုလို့ရှိရင်တော်တော်ကြီးတဲ့အထိနားမလဲဘူးလေသူတို့ကဒီရွယ်တွေကနားလဲရဆိုတော့လူတိုင်းမှာအတိတ်ဆိုတာရှိရဲပေါ့နော်အဲ့တော့လူတွေတော်တော်များများအရှင်ကြီးစားရှိရဲလို့ဘာလို့ကြိုက်တာလဲအိမ်အောင်ရှိရဲလို့ဘာလို့ကြိုက်တာလဲဆိုတော့ဟာဒီကလူပဲလေသူတို့မှာတော့ရှိခဲ့မှာပဲသူတို့အသက်နဲ့သူတို့ပေါ့နော်ဒါပေမဲ့အဲ့ဒီဟာကိုလှနှုတ်အတိတ်ကိုအတိတ်မှာပဲထားထားတယ်နော်ထားပြီးအခါကျလောလောဆယ်ဒီပြစ်ဆုပ်ပံကိုပဲလှနှုတ်ပြောအောင်နေရဲ့ရှင်ဟုတ်နောက်အနာဂတ်ဆိုတာကိုလည်းလှနှုတ်တယောက်နဲ့တယောက် supporting ပေးရင်းနဲ့ပဲသူလဲသူလဲသူလျှောက်ကိုလန်းကိုလျှောက်တစ်ချိန်ချိန်မှာရှိလာမှာပဲဖြတ်တန်းသွားကြမှာပဲဟုတ်တယ်မလားအဲ့တူတန်းတိတ်မကြသေးပါဘူးနှစ်လားလောက်ပဲရှိပါသေးတယ်ဒါပေမဲ့ခင်နာကတော့6လားတော့ရှိတယ်အမ်ချက်ချင်းပဲရတယ်အဲ့လားမျိုးအောင်ပြောပြီးတော့သူချက်ချင်းအပြင်ပြေးလိုက်တာအားကြောင့်အော်အဆအရာစိတ်လှုပ်ရှားနေပြီဒါလေပြည့်ရခါကြသူလှနှုတ်အပေါ်မှာကောင်းတာလည်းတည်ရဲ့ရှိရဲ့နောက်ပြီးတော့ဟိုးအရင်ကလှနှုတ်တော့အဟန်ဆောင်ရီးစားအနေနဲ့ရှိခဲ့ကြတာပေါ့နော်သူ့ရဲ့ဘက်မှာအနှောက်အယှက်တွေရှင်းအောင်လှနှုတ်ဘက်မှာအနှောက်အယှက်တွေရှင်းအောင်တယောက်နဲ့တယောက်ဟန်ဆောင်ရီးစားအနေနဲ့ရှိခဲ့တဲ့လတွေကတော်တော်များတယ်နော်
အဲအဲ့ဒါကဆော့ဆော့ပြောသလိုပေါ့နော်ကျွန်တော်အမခါဒီစာအုပ်ထဲမှာရေးတယ်ဆိုတာကအပြင်ကကုန်ကျန်းတွေရှာပြီးတော့ဒီလိုမျိုးအခြားသူတွေမဖြစ်အောင်ဆိုကျွန်တော်တို့ရန်ဖြစ်ပြီဆိုလို့ရှိရင်အဲ့အဲ့ဟာကိုသူမှတ်ထားပြီးတော့ရေးပြလိုက်ပြီတကယ်မှာဒါမျိုးတွေမလုံနဲ့ဒါပေမဲ့အပြင်မှာကျွန်တော်တို့နှစ်ယောက်ကကြတော့ချတယ်ဒီတိုင်း normal ပေါ့တော့လုံးနေအဲ့အတိုင်းတော့လုံအတိုင်းလုံရင်ကောင်းတယ်ကျွန်တော်တို့ကအဲ့ဒါမဖြစ်ခင်ကျွန်တော်ကအရင်ဖြစ်တာအဓိကငွေကြီးကအရေးကြီးတယ်နော်အရေးကြီးရဘာလို့လဲဆိုတော့မာလာရှန်ကောစားဖို့ဟုတ်တယ်နော်မာလာရှန်ကောစားဖို့တခုခုဘလို့ပဲဖြစ်ဖြစ်ပေါ့နော်ပျော်စရာလေးတွေဖန်တီးဖို့အတွက်ငွေကြီးရအရေးကြီးရဒါကြောင့်မို့လို့အချစ်ကိုဦးစားပေးတာကိုလှနှုတ်ကတော့အားမပေးဘူးလှနှုတ်ရဲ့အလုပ်တွေအဆင်ပြေအောင်သူကူညီပေးတယ်သူ့ရဲ့အလုပ်တွေအဆင်ပြေအောင်လှနှုတ်ကူညီပေးတယ်မြန်အောင်ဆောင်ကအဆင်ပြေမှပျော်ကြမယ်ပေါ့နော်အဲ့ဒီဟာမို့လို့ပေါ့နော်ပြီးတော့တယောက်နဲ့တယောက်နင်တို့ကဘယ်သူ့ကိုမက်လို့လားသိရမလားလှမ်းနို့ကို तू ကမက်လို့အနာကတ်တာလားသူ့ကိုမက်လို့လှမ်းနို့ကအနာကတ်တာလားလှမ်းနို့ကပြောမယ်ဟုတ်တယ်မက်တယ်သူ့မှာရှိတဲ့အရေးအချင်းကိုလှမ်းနို့မက်တယ်လှမ်းနို့မှာရှိတဲ့စိတ်ကောင်းတာလေးပေါ့နော်ဟုတ်တယ်နော်အဲစေတနာကောင်းတာလေးအဲ့ဒါလေးတော့ तू မက်တဲ့အတွက်ကြောင့်တယောက်နဲ့တယောက်ကလက်တွဲဖြစ်သွားတာလေဟုတ်တယ်မဟုတ်လားနော်နော်လို့ပြောဟုတ်တယ်နော်ဟုတ်တယ်လို့ပဲပြောလိုက်နော်လာနုပြောပြီးပြီလေမောင်လေးတွေကြားတဲ့အခါကျတော့ stress တော့များတယ်ဒါပေမဲ့ကိုကနှုတ်သွားတယ်ပေါ့နော်ဟို regular တွေပေါ့ပေါ့တဲ့မှာသူများရဲ့ခုံသိဆုပ်လိုက်သွေးဆုပ်လိုက်တဲ့အချိန်ကျတော့ regular ရနှုတ်သွားသလိုပေါ့သူရှိကနှုတ်ပြုံမှုတွေကိုလာနုရသွားတယ်ပေါ့နော်သူကတော့အိုကြီးကြိုင်ခဲ့ရโอเคအဲ့ဒါကတော့ကျွန်တော်အနေနဲ့ကျတော့ဒါမျိုးကမကြုံဘူးလေကြာเนาะမကြုံဘူးဒါပေမဲ့အမလာနုကဒါတွေကရှိတယ်သူတို့ကဒီလိုရေးရမှဂျင်းတဲ့တူတွေလည်းရှိတယ်သူတို့ရဲ့ဘယ်လိုပြောမလဲစိတ်ထွက်ပေါက်အနေနဲ့အမတို့ကိုသိရမလားလာလာဆဲတဲ့တူတွေလည်းရှိတယ်ပေါ့เนาะအဲ့ဒါအဲ့လိုလူအန်စားလေးကိုကျွန်တော်တို့ကသိရမလားဒါပေမဲ့ခွင့်လုပ်ပေးရမှာပေါ့เนาะအဲ့ဒါမျိုးတွေအမတင်ပေးတယ်ဒါပေမဲ့အဲ့လိုကောင်းတဲ့ကွန်မန့်တွေလည်းတွေ့ရတယ်လေကောင်းတဲ့ကွန်မန့်တွေလည်းကြတော့အမကပြောတယ်အများပြောတော့ကျွန်တော်လည်းပြောတယ်ဘယ်လိုချစ်ပြလဲလူအမေဘယ်လိုခေါမလဲလာနုကစိတ်ပူတတ်တယ်လာနုမရှိဘဲနဲ့တခြားဘဲကိုသွားမှလဲဘယ်သူတွေနဲ့ရှိမှလဲဆိုတော့ပထမစချင်းအရင်မရင်းနေခင်တော့ကတော့သူသွားသမျှလေးတွေကိုဗီဒီယိုလေးလိုက်ပို့ရိုက်ပို့ပေးတယ်ပေါ့နော်နောက်ပိုင်းကျတော့အခုနောက်ပိုင်းကျတော့ official ပဲတွေ့တော့မယ်ဆိုပြီးအခါကျတော့သူဘဲသွားလာနုကိုခေါ်တယ်ပေါ့ခေါ်လို့ရတဲ့အရာတွေပေါ့ခေါ်တယ်ပေါ့နော်ယောက်ျားလေးတွေကြီးပဲသွားတာဆိုရင်တော့မခေါ်ဘူးလေလာနုလည်းမလိုက်ဒါပဲလည်းပဲဒီမှာเนาะဆိုတော့မဲ့ main ကလေးတွေပါပါလို့ရတယ်ဆိုရင်တော့လာနုကိုခေါ်သွားရရှင်ဟုတ်လာနုကလည်းဘယ်သွားသားသူ့ကိုခေါ်သွားရရှင်ဟုတ်အဲ့ဒါတွေကကျွန်တော်တို့နှစ်ယောက်ကြားမှာမနဲ့မောင်လို့ပဲလူတိုင်းခေါ်ကြမယ်လို့ထင်ပါပဲเนาะအဲ့ဒါကြောင့်မလို့ကျွန်တော်အဲ့တိုင်းမခေါ်သေးရှင်အချားအရာကြောင်းခေါ်ခိုင်းတယ်ကျွန်တော်တော်တော်လို့ခေါ်ရဲသူကကိုလို့အဲ့မှာလာနုတိုင်ပတ်တော့တာပဲဘာဆိုတော့ဘယ်တမရအောင်မောင်လို့ပဲခွာသူနဲ့ကြတော့မှအချင်းပါပြီးတစ်ခါလေမောင်လို့ခေါ်လိုက်ပါလို့ခေါ်ပြီးကတနာတက်ကခဏခဏအဲ့ကတနာရန်ချီရရောချလို့များတော့အဲ့ဒါကြောင့်ကြည်ရောအဲ့မောင်ဆိုတာနဲ့ excuse me အဲ့လိုလို့ရအမကနည်းနည်းဟိုစားအတက်ကွာဆိုမှအရန်ကြီးသူကဘယ်လိုပြောမလဲအမဝိန်းပေါ့နော်လို့ပဲပြောမှာပေါ့ကျွန်တော်တို့ပြောချင်တာကိုသူရဒါပေမဲ့နောက်လူငယ်စကားတွေကြတော့သူတော့နားမလဲတော့ဘူးပေါ့နော်ကျွန်တော်လူငယ်တွေတုံးတဲ့ဗန်းစကားတွေကြတော့နားမလဲတော့ဘူးအဲ့ဒါကြတော့ကျွန်တော်ရိုးရိုးကမာလို့ပဲပြောရတာပေါ့အဲ့ဒါဆိုရင်တော့သူနားလဲမှာအဲ့ဒါ true စမ်းနေဗျာကျွန်တော်ပတ်ဝန်းကျင်ကျွန်တော်တငယ်ချင်းတွေကအဲ့လိုကျွန်တော်တိုက်ခိုက်တာမျိုးမရှိဘူးအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လေဟုတ်တယ်သူတငယ်ချင်းတွေအရန်ရင်ကျေးတယ်ဟိုလာနုကိုလုံးဝဖဲ့လဲမဖဲ့ဘူး welcome ဖြစ်တယ်သူလည်းခေါ်ရတာပဲအမှန်တကယ်ခေါ်ရ AC ပဲအဲသူကတရုတ်ဆောင်အရန်ယူတွတ်တာပေါ့နော်သူအရန်ရုပ်ရှင်ကားကြီးကိုရိုက်ခွင့်ရခြင်းအခုရပါတဲ့အချိန်မှာလာနုပျော်တာရှင်ဟုတ်ဒီရွှေလူလေပေါ့နော်ဝါကိုလုံးကထုံးလုံးတဲ့ဆရာဗန်းကြီးရိုက်ကူတယ်ပေါ့နော်ရွှေလူလေဒီရုပ်ရှင်မှာဟုတ်တာဆန်းပေါ့နော်ဝင်ပါခွင့်ရတဲ့အတွက်လာနုလည်းအရန်ပျော်ပြီးအခုလိုက်အားပေးတက်တာပေါ့နော်အဲ့တော့လာနုကိုချစ်တယ်လို့မျိုးသူ့ကိုလည်းအားပေးပေးပါလို့လိုအပ်တာရှိပျော်ပေးပါလို့ဒီကျွန်တော်အဖေဆရာဒရိုက်တာဗန်းကြီးရိုက်မယ်ဒီလူကြောက်ဆွဲကံမှာကျွန်တော်ကဒီနတ်ဆရာပေါ့နော်ဖာသာပေါ့ဖာသာနေရာနေပြုတ်ဆောင်ခွင့်ရတော့ကျွန်တော်အယံဝမ်းတာတယ်ကျွန်တော်အနေနဲ့ဒီဘယ်လိုပြောမလဲဆရာကကျွန်တော်ရုံကြည်ကြည်နဲ့ခေါ်တဲ့အလျောက်ကျွန်တော်ကလည်းစူးစမ်းတော့မယ်ပြည်သက်တွေလက်ခံနိုင်တော့တဲ့အထိကျွန်တော်ပြန်စူးစမ်းမယ်ကားထွက်လာရင်လည်းလာအပေးပါလို့ကျွန်တော်ကတောင်းဆိုပါတယ်ခင်ဗျာအာနောက်တစ်ခုကြိုင်ခဲ့သေးရဲ့လာနုတို့တချို့ကပြောရဲပေါ့နော်သူ့နောက်ကိုဒီလိုမျိုးလိုက်နေရနေမအောင်ဘူးလားပေါ့နော်ဒီအသက်အရွယ်ကိုနာမည်တစ်ခုနဲ့ပေါ့နော်ဒီလာနုထုံးဆိုပြီးရဲ့အခါကျတော့ဒီကလေးနောက်ကိုလိုက်နေရမအောင်လားလာနုပြောရဲချစ်ချင်းတရားမှာအောက်တယ်ဆိုတာမရှိခဲ့ဘူးပြီးတော့လာနုမစ္စတာရီမစ်တီအတွက်ဆိုလို့ရှိရင်လာနုဖနက်ဆွဲထမိန်ခေါက်လိုက်ပေးခဲ့ရတာပဲပေါ့နော်လာနုကိုသိတဲ့လူကြီးအကုန်လုံးနားလဲပြီးအဲ့တော့သူဆိုလို့ရှိရင်ပို့ပြီးရောတော့မှာမစ္စတာတောင်မှာပို့ပြီးရောဟိုကတပည့်
ဒါကကြတော့ကိုယ့်ရဲ့ပခုံးတစ်ဖက်ဆိုတော့လနုမှာအောက်တယ်ဆိုတာမရှိပါဘူးလို့ဒါကြောင့်မလို့အားလုံးပြောပြချင်ပါတယ်ချင်းချင်းတရားမှာအောက်တယ်ဆိုတာလုံးဝမရှိပါဘူး